ွေးကိုကြိုက်တယ်။တယောက်ဆောင်ပိုင်းရပေါ့။တွေးရတအားတဘာဝကြားတယ်။ဆိုလိုတာတယောက်ဆောင်ပိုင်းမဟုတ်ဘဲရုပ်ရည်ပိုင်းရကြိုက်တယ်လို့ရှိသေးတယ်ပေါ့။ဘာတူလဲ။ဘာတူလဲလို့မင်းနေတာ ው ။နိုင်နိုင်။ဘာ?နိုင်နိုင်။နိုင်နိုင်ဦး?မကထင်းဒီကမင်းသမီးတက်လက်ကိုရွှေ့ပြစ်မိဟုပင်အခုလုံးဖြေလိုက်ဒီကရတားလေးပိုင်းကသူမဟုတ်တဲ့နိုင်နိုင်ရုပ်ရည်နဲ့ရှင်ရွေးရမှာ ው လေနိုင်နိုင်ရဲ့သူရဲ့သူနဲ့နိုင်နိုင် ው လေနိုင်နိုင် ው ပေါ့နိုင်နိုင်ကသူ့တဲ့ချောရယ်ပေါ့